กูไม่เกี่ยวบ้านผิดหรอกูไม่เกี่ยวบ้านผิดหรอบ้านผิดหรอกูไม่เกี่ยวบ้านผิดเนาะอะกองอีเปียวเนี่ยจะบ้านหมดบ้านมันไม่ถูกบ้านผิดฟุ้งเช่นไปยังไงกูไม่เกี่ยวส่วนทุกอันใดเนี่ยอันใดเจี๊ยโอเปียวอะไรเนี่ยเป็นกองเล็กกว่ากูไม่เกี่ยวบ้านผิดอีเซ่ไหมที่เชื่อว่าฟุ้งปุ๊ดเนี่ยเราเปียวมันแต่วันที่เที่ยวมาเราวุ่นจีเนี่ยเราดีอีเซ่ไหมกูไม่เกี่ยวอีเซ่ไหมဘာမှမဖြစ်ဘူးဒီစေပဲအားလုံးမင်္ဂလာပါကိုမိုက်ကေဟာပြူစောထီကောင်းဆောင်ဇော်ဦးဆိုသူကိုလှုပ်ကြံလို့ထိုင်းနိုင်ငံမှာထိုင်းရဲကဖမ်းဆီးထားတယ်လို့ကိုမိုက်ကေကိုယ်တိုင်လိုက်လွင့်ပြောဆိုထားတာရှိပါတယ်ဒါကြောင့်ကိုမိုက်ကေနဲ့ပတ်သက်ပြီးကိုမိုက်ကေကိုစစ်ကောင်စီထံပို့လိုက်မှာလားဆိုပြီးတို့လောစိတ်ပူနေကြပါတယ်ကချင်ဘုံဖုံးကတော့ကိုမိုက်ကေဟာအေးစစ်ဖြစ်ကြောင်းပြောသွားတယ်လို့ကိုမိုက်ကေရဲ့ဘော်ဒါလုတ်ဖို့ကိုင်ဖက်တူကလည်းကိုမိုက်ကေဟာစစ်တပ်ထောက်ခံသူတွေလိုချင်တဲ့ပုံစံဖြစ်လာမှာမဟုတ်ဘူးလို့အမခံပြောသွားပါတယ်ဘလို့အခြေအနေပဲရောက်ပါစေနှွေဦးတော်လန်ရဲ့အဓိကထောက်ပို့နေရာမှာပါဝင်နေသူကိုမိုက်ကေတယောက်အမြန်ဆုံးလွတ်မြောက်လာပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျ